Ci Carol, vieni tu. Ma นาเลมยังมีอยู่ป่ะเนาะมานาเลมยังมีอยู่ป่ะเวทุเนี่ยเอามานาเลกูอ่ะนาเลกูอ่ะแต่ตอนนี้เลยบาลุนี่เลยเวทุเนี่ยเลยรู้สึกเสียไปแล้วรู้ละว่าเราอยู่ลงว่าไม่ใจเนาะเออกูแล้วตัวเนี้ยเอามาลงกูแล้วกูมาลงกูป่ะเนาะเออเชิญๆก่อนเออฝากไว้พี่ๆเสดูเข้ามายาวอ่ะมาพี่เนาะทุกคนยังจีบกูป่ะเนาะนาเลมกูไหนก็ตอนนี้ยังจีบกูจังป่ะทุกดาวลงกูก็ยังจีบได้กูก็ดาวลงกูก็ยังจีบได้กูก็ดาวลงกูก็ยังจีบได้กูก็ดาวลงกูก
ောပြစ်တာပေါ့နော်တကယ်ကဂျားထဲမှာတော့လိုပဲလေးလာနေတဲ့အချိန်ကတော့မပြောဖြစ်ဘူးပေါ့ဒါကတော့နောက်ပိုင်းချစ်သူချစ်ပြီးနောက်ပိုင်းမှာလည်းကိုကမိန်းကလေးဖြစ်တယ်ဆိုတော့မိန်းကလေးဆိုတော့ဒီကိစ္စကဟိုတကယ်ဒီလိုမျိုးလက်ထပ်ဖြစ်လို့ထုတ်ပြောတာတော့ကိစ္စမရှိဘူးနော်။အရှေ့ပိုင်းမှာကိုကအကြောင်းကြောင့်လက်ခွဲသွားတယ်မိန်းကလေးချမ်းမဖြစ်ဘူးဆိုလို့ရှိရင်ကိုပြောထားတာတို့အတွက်မိန်းကလေးဘက်ကမျက်နှာရည်ထင်ပါတယ်။အဲ့ကြောင့်မဟုတ်ဘူးပြောပြတာ။မင်္ဂလာဆောင်မဲ့စီစဉ်ရတော့လည်းလိုဘမာလာကိုရဲ့မှာလက်မှတ်ထိုးပါမယ်လက်မှတ်ထိုးတယ်အဲ့ဒါတော့ကိုမိတ်ဆွေတငယ်ချင်းတွေနဲ့တိုင်းဝိုင်းနေပေါ့နော်အာပြီးသွားရင်လိုဘမာလာ18ရက်နေ့မှာမင်္ဂလာဦးစွန်ချွေအဲ့ဒါတော့ကိုဝင်မိသားစုရဲ့ကွယ်ဆွေမျိုးရဲ့ဒီလောက်ပါတငယ်ချင်းတွေကတော့ကိုပဖိတ်နေတော့ပေါ့နော်မာကာလာတာလည်းလက်ချက်တာနဲ့ပါနေစရာနဲ့ဖိတ်နေပြီးသွားရင်အဓိကတော့ဒီလိုဘမာလာ26ရက်နေ့မှာဆူပြားကြီးရဲ့ပတ်လုံးနဲ့လိုဘမာလာ28ရက်နေ့မှာအဲ့ကအဲသူနဲ့လည်းမတွေ့ခင်ညပေါ့နော်ခုအင်ရယ်လေးကနည်းနည်းအိမ်သက်ပါဒီနေရာဒီမှာကိုရိုက်ချင်တယ်ပေါ့နော်အိမ်သက်ဆိုဟိုတကယ်လက်ထပ်ဖြစ်တဲ့ခါကျလည်းကိုစိတ်လေးပြတာကအကောင့်ထဲပုံပြီးတဲ့ပေါ့ဟုတ်ဟုတ်အဲ့ကကိုနဲ့ကိုမိကလေးတယောက်ကိုပေါ့နော်ကိုချိတက်လာတဲ့ဒီတိုင်းကိုကိုပြောပြရင်အင်းလေးဆက်ပေးတယ်တော့အင်းရဝိုင်းလေးလာပေးတယ်ပေါ့နော်အဲ့တော့ဒီနေ့ကိုအိမ်ထဲဆိုမိသားစုကိုဖြစ်နေတယ်ဒီကတော့အဲ့အကြောင်းရပါမှာဟိုနည်းမိသားစုကိုမိသားစုနဲ့ပတ်သားရဲ့ဖြစ်နိုင်တဲ့ဒီမျိုးကိုပြီးတော့သဘောချရဲပြီးတော့ဒီကဟိုကိုဘဝအတွက်ပေါ့နော်လုံခြုံစိတ်ချမှုပေးနိုင်နိုင်မျိုးလို့ထင်တယ်ပေါ့အဲ့ဒါကြောင့်မို့လို့လည်းပြောပြတယ်ဟုတ်ဒါပေမဲ့ကနည်းရတယ်ဆက်လုပ်ဖြစ်မယ်မမဟိုကိုယ်ထုတ်လုပ်ပြီးကိုယ်ပြိဿတရားလက်ခံနေသေးဒီနေ့ကိုယ်အကောင်းဆုံးကြိုးစားပါမယ်ရေအထက်နဲ့ပို့ကြိုးစားပါမယ်လို့ဟိုသူ့ဘက်ကတော့ဒီကိုယ်ဒီပြရတော့ဆက်လုပ်ပါမလုပ်နဲ့ဘာမှမပြောပါဘူးမှာကိုယ်နားလည်ပြီးဟုတ်တော့